ပြင်ထားတာပေါ့နော်ပြင်သားရဲ့ဆိုအကုန်ပြင်ထားတာပြင်ထားပြီးတော့သူကတိတ်လေးကတ်ပြီးတော့ကိုဘာမှမပါတော့ဘူးကရှင်းပြောနေဘာမှမဟုတ်တော့ဘူးငါဘာမှမဟုတ်တော့ဘူးတိတ်လေးကတ်ပြီးတော့ဆက်စီတန်းနေကတ်တာနေပြီးတော့မှကတ်တော့ကတ်တော့သူကတ်တာအရင်မကြည့်ဘူးတရားဝင်ခွပြတာလို့ဘဲဥရနာကြည်ရတာမရှိတဲ့အတွက်ဖမ်းမယ်ဆိုတော့ချက်ပါမဟုတ်ရင်ခင်ဗျားတို့လူကြီးသားသမီးတွေလည်းပျက်စီးတယ်နော်ခင်ဗျားတို့သားသမီးမိမိတွေမကောင်းမလေးတွေမိန်းကလေးတွေကြားလည်းကိုပျက်စီးတယ်နော်မမေ့နဲ့ကိုသားသမီးကိုပြန်ကြည့်ဦးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုတင်ဆက်ပေးမယ့်သတင်းလေးကတော့မနေ့ကနေပြီးတော့မှလှုပ်လှုပ်ရွရွဖြစ်သွားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအဲ့ဒါပါလဲဆိုတော့ night club တစ်ခုမှာဒီဖြောပြေးတဲ့ခါပေါ့เนาะအမျိုးသမီးတစ်ယောက်ကတော်တော်ကြီးကိုပေါ့เนาะလုံမလုံးမချုံနဲ့ဝတ်စားပြီးတော့ပေါ့เนาะဖြောပြေးသွားတဲ့ video file လေးဖြစ်ပါတယ်เนาะအဲ့ဒီ video file နဲ့ပတ်သက်ပြီးတော့သူ့ရဲ့ဒီစကားစားဘက်ကလူတွေဖတ်ပါတော့တော်လေးလှုပ်လှုပ်ခက်ခက်ဖြစ်သွားဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အခုချိန်မှာရှေ့တန်းစစ်မျက်နှာပြပါပေါ့เนาะဒီစစ်သားတွေရပေါ့เนาะအသက်ပေးပြီးမှခက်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 တိုက်ခိုက်နေတဲ့အချိန်ပေါ့နော်အခုဆိုရင်တချို့နေရာတွေဆိုရင်ဒီတော်လိုင်းဘက်တော့တော်ရ1 page ဆိုချင်းခိုင်းရပြီးမှပေါ့နော်အစာရေးစားတော့မလောက်မငှားနေပေါ့နော်အဲ့လိုမျိုးခက်ခက်အသက်ရှင်နေတဲ့အချိန်မှာနေပြီးတော့မှရှိတဲ့လူကြီးသားသမီးတွေကဒီလိုမျိုးပေါ့နော်ဘာကြီးကလပ်ကြီးပေါ့ပေါ့နော်ဒီဆေးတွေပါတုံးပြီးတော့ဘလို့ပျော်ပါနေလဲဆိုတဲ့အကြောင်းကိုကြော်မျိုးမင်းကိုယ်တိုင်ပြောထားတဲ့ video file လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဟိုဘက်မှာတော့တက်ကတော့ပြက်နေတာတေးကြိုက်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဘလို့မျိုးဖြစ်သွားလဲဒီနေပြီးတော့ကိစ္စကဘလို့မျိုးဖြစ်သွားလဲဆိုတာကိုကြော်မျိုးမင်းပြောထားတဲ့ video file လေးကိုကျွန်တော်အစအဆုံးသွားကြည့်လိုက်အောင်နော်နေပြီးတော့က ordinary bar ဆိုတော့ ordinary လို့ခေါ်တယ် ordinary ဆိုခေါ်တယ် bar အဲ့ဒီ bar ကိစ္စလေးကျွန်တော်ကျွန်တော်ထည့်ပြောပါမယ်ခင်ဗျားတို့အဲ့ bar က video file ကိုခင်ဗျားတို့ကျွန်တော်ဆိုရင် Telegram နဲ့ Facebook တွေမှာမြင်ပြီးလောက်လို့ကျွန်တော်ထည့်တယ်နော်ဘာလဲဆိုတော့ဟိုဘာလဲနန်းစိန်အန်ဒိုနတ်ဆိုပြီးတော့ဆိုပြီးတော့ဘာကလုပ်တယ်ကျွန်တော်တို့ပြရတော့အနာဒါပေမဲ့နည်းနည်းလေးပြရှင်းပြတော့ဗျာဟိုဘာခေါ်လဲယောက်ျားလေးကနေပြီးတော့မိန်းကလေးစိတ်ဝင်ထားတဲ့လူပေါ့အဲ့လိုဘယ်လိုခေါ်လို့လဲမိသွားပြီအဲ့ဝင်ထားတဲ့လူကသူကပြင်ထားတာပေါ့နော်ပြင်သားရဲ့ဆိုအကုန်ပြင်ထားတာပြင်ထားပြီးတော့သူကတိတ်လေးကတ်ပြီးတော့ကိုဘာမှမပါတော့ဘူးရှင်းပြောနေဘာမှမဟုတ်တော့ဘူးငါဘာမှမဟုတ်တော့ဘူးတိတ်လေးကတ်ပြီးတော့ဆက်စီတန်းနေကတ်တာနေပြီးတော့မှကတ်တော့ကတ်တော့သူကတ်တာအရင်မကြည့်ဘူးဗျအိုင်းနဲ့ပြောတော့တိတ်ပြောလဲနေပြီးတော့တဲမှာရှင်းနေပြီးတော့တော်တော်ချင်းနေစိုးနေတယ်ဒီနော်ဆိုတော့နေပြီးတော့တဲမှာအပွဲမှာဆက်စီဒန်ဆာဖြစ်တဲ့ဟိုအဒါ1လို့ခေါ်တယ်အဒါ1ဆိုတာကပွင့်နေပြောရယ်ကျွန်တော် Telegram group တွေချုပ်နေတယ်ဘူးလေအဒါ1ဆိုတာပတ်စံတယ်လေဘိုက်တာရှိတယ်ကျွန်တော်မြင်ဘူးချုပ်နော်အဲ့တော့ဒီမှာယဉ်ကျေးမှုနဲ့မလျော်ညီတဲ့ပုံစံမျိုးနဲ့ဗျာအပေါ်ပိုင်းရှင်သားတွေကိုတိတ်နဲ့ကပ်ပြီးဗလာချင်းတဲ့ပုံစံနဲ့ဆက်စီတဲ့ပုံစံကပ်ပြခဲ့တယ်နော်ဆိုတော့ဟိုတရက်နေရလောက်တာပြီးခဲ့တဲ့မတ်လ10ရက်နေရနော် Donut and Nansing ဆိုတဲ့ DJ ပွဲပွဲ Ordinary Bar နဲ့ Bar and Restaurant ကလောက်တာဆိုတော့အဲ့ Ordinary Bar and Restaurant ကအဲ့လိုလုတ်ခဲ့ပြီးကမှအခုကြာမှလူတွေဝေဖန်လို့မီဒီယာချို့ကဖော်ပြလိုက်တော့မှလန့်ပြန်ပြီးတော့သူတို့ဆိုင်ရတဲ့ဒီပွဲကိုလက်ခံကျင်းပခဲ့ခြင်းအခုကဲဆိုယဉ်ကျေးမှုနဲ့မလျော်ညီတဲ့ကိစ္စတွေလုတ်ခဲ့ခြင်းအတွက်နေပြည်တော်မှာရှိတဲ့ပြည်သူလူထုကိုเนี่ยอู้เอ๋เดี๋ยวเอ๋เดี๋ยวนี่กูอู้ต้อมมาเลยเนาะนางว่ามีพี่รู้ใส่มา ordinary bar and restaurant มาญาติเยี่ยมจิ๊บุเนี่ยไม่เลียวญีเนี่ยมีที่กะเปียเผยมูกูมาลงส่งต้อมมาบ่ฮู้จ้าตาวยูตามุคงอันนี้เนี่ยสายไอ้อปอดะดีเจก้านกู3เยนี่มาร์ชล่ะดีนี่อ่ะซะพี่แล้วตะละติติปิดตามาผิดจองดีไปบาเลยสุดเลยลงชิงอ่ะลงไปไอ้โลโลยะล่ะนี่พี่รอป่วนเลยเปียจนมาบอกจริงนี่พี่รอตลอดซูนี่နေပြီးတော့မှလူကြီးသားသမီးတွေကိုယ်တိုင်ဘယ်လိုရင်ဘားတွေကလပ်တွေတွေမှာရောက်နေတယ်လူကြီးသားသမီးတွေကိုယ်တိုင် happy water သုံးတယ်လူကြီးသားသမီးတွေကိုယ်တိုင်ဗာလဲ EK ရှူတယ်နော်လူကြီးသားသမီးတွေကိုယ်တိုင်ဟိုဗာလဲကျွန်တော်တို့ဟိုဗာလဲ high gun တွေဝင်နေတယ် high gun တွေဝင်နေတယ်ဘယ်တော့ဟိုတလောက်တွေ့ရလိမ့်မယ်ငိမ့်ညက်သူရဲ့ငိမ့်ညက်သူနဲ့သူ့ကောင်လေးနဲ့ high gun တွေကဟာလေ high gun ဆိုတာအဲငိမ့်ညက်သူဒီကောင်မြင်လိုက်အရကောင်မြင်လိုက် high gun ဗာလဲไฮแกมาแฮปปี้วอเตอร์ตอกပြီးတစ်ခွက်တောက်ပြီးပောက်ပြီးသွားလို့ရှိရင်အဲ့ဒီလူမကပဲမနေကမကလို့မြန်မကရအုံတော်တွေခဲပြီးတော့ဘုံသူလည်းတည်သွားအစ်စ်ဆိုရင်တည်သွားနိုင်တယ်လုံးဝအစ်စ်ဆက်ဆက်ဘာမှမလုပ်ဘူးလို့ဆိုတည်သွားနိုင်တယ်แฮปปี้วอเตอร์วอเตอร์แฮปปี้วอเตอร์အဆင်နည်းနည်းကိုယ်ဆရာလည်းနည်းနည်းတွေ့ကြုံရှိခြင်းလေကြော်ဝိုင်းကတော့ EK ရှူတော့အချောင်းရှူတော့အချောင်းရှူတော့ခွန်းချောင်းထိရှူတော့ကောင်းရှိတယ်ဘုံလည်းတည်ကုန်တာရှိတယ်တာချီလေးလာရှူတော့အကြီးကြီးဖြစ်ခဲ့ပြီးအဲ့ဒါလည်းနေပြီးတော့မှရှိတဲ့ KTV တော်တော်များများဘားတော်တော်များများမှရှိတယ်ဘာလို့အဲ့ဒီဒေသအာဏာပိုင်တွေကမဖြစ်တာဘာဒီချာလေးအဲ့ရောင်းဝယ်လူတွေကတကယ်ဆရာကြီးတွေလေနော်ထိတ်ပိုင်းခေါင်းဆောင်တွေရောင်းနေကြတာဟုတ်ဖြစ်မှာဘာလို့တော့ဘာလဲအဲ့ဆိုကျွန်တော်ပြောချင်တာရှင်းရှင်းလေးပဲတရားဝင်ခွင့်ပြုလိုက်ပါသလိုကြီးညာကြီးညာလိုက်မကြီးညာဘူးဆိုရင်ဖမ်းနှစ်မျိုးပဲရှိတယ်ကြည့်ပြောပြီနော်ကြီးညာသလိုမကြီးညာသလိုဖမ်းသလိုမဖမ်းသလိုဟိုအော့အော်တောင်းနေဖြစ်မှာတော့ဖမ်းတာမျိုးလောက်ကတော့ခင်ဗျာအဲ့ဒါရှင်းရှင်းလေးပဲအုတ်ချုပ်ရအာဏာပိုင်အဖွဲ့တွေကတိတ်တောင်းပေါ့တောင်းရင်ပေါ့ရော်လုံးနေ
โอ้မျိုးစုံမျိုးပြနေစုံနေပြပြောတာမဟုတ်နေပြီးတော့တယ်မှာပုံပေါ်နေပြကျွန်တော်တော့တစ်ခေါက်ရောက်ခဲ့တယ်ဘာမှမသိရဘူးရောက်သွားပေါ်ပြီပေါ်ပြီပေါ်ပြီเนาะဘာသူလည်းရောက်ဘူးတယ်သူကပါလဲကြီးရှူတာပါလဲเนาะခုန Happy Water ပါလဲကျွန်တော်သိအောင်တွတ်ကြည့်ရသတင်းသမားဆိုတာလိတ်လာအဲ့တော့ကျွန်တော်ဘာမှမလုပ်ယွန်ကျွန်တော်ယူကျွန်တော်ယူသူတို့ကြိုက်ကြကျွန်တော်မကြိုက်ဘူးကျွန်တော်အရက်ပဲတော့ကျန်တာမလုပ်ဘူးချစ်ချစ်ဒီသားလေးမှာတခုတော့ဆိုးရဘူးအဲအရက်တော့ကျွန်တော်ချအရက်ပဲအရက်တော့တခြားလာရောလည်းမကြိုက်ဘူးတခြားရောမကြိုက်ဘူးအရက်ပဲအရက်ကောင်ကရေခဲနေပဲတော့ကျန်တာလည်းမတော့ဘာမှလာမလို့လည်းမခံဒါပဲ playing ဟောတော့အရက်ကအဲ့လိုပါဆိုတော့တော့ကျွန်တော်တို့သိနေတယ်ဘယ်နေရာကြီးဘယ်နေပြီးတော့ခင်ဗျတော်တော်ရောရှိတယ်အာဒီကေအီကေနော်ဟိုင်းကန်ရေနေပြီးတော့မှအများကြီးပဲမန္တလေးမှာလည်းအများကြီးပဲရဲဆက်ဆက်ရန်ကုန်မှာပွက်လို့ရိုက်နေတယ်ဟုတ်ဟုတ်ဒါပေမဲ့အဲ့ဒါလေးအကုန်လုံးကိုနော်ကိုယ့်အိမ်ရှိမှာခြံစည်းရိုးလေးကိုခြံစည်းရိုးလေးကောက်ပြင်အောင်ချက်ချင်းတည်တဲ့စီမင်းကအီရီကေဘားတွေနဲ့တကယ်လို့သူတို့မသိတော့အိမ်ရှိမှာခြံစည်းရိုးပြင်အောင်တခါတည်းတည်တဲ့စီမင်းကဒါမျိုးတွေမသိဘူးလေနော်လုံးဝပေါ်ပြီနော်ကျွန်တော်တို့အိမ်ရှိမှာတခုပြင်အောင်ချက်ချင်းရောက်လာမယ်ရေကအတင်းလုံးလိုက်တော့ဘူးဒီပြောပြီဘောလုံးဒလဟောကြီးဘူကြီးသားသမီးတော်ပါနေရိုက်အဲ့ထဲမှာသွားကဲတဲ့ခဲမှာအဲ့ဒါကြီးကိုဘာမှလုပ်ကြဘူးဆိုတော့ဘာလဲခင်ဗျားတို့ကတရားဝင်ခုပြပေးလိုက်ခုပြပေးလိုက်ဆိုတော့ခုပြပေးလိုက်ကျင်ညာပေါ့ဟုတ်လားခုပြပေးလိုက်ပါဒီကျင်ညာလိုက်ဘာမှမတားနိုင်တော့ဘူးဆိုခုပြလိုက်ဒီကျင်ညာလိုက်မတားနိုင်ဘူးတားနိုင်ဆိုရေချင်းချင်းအောင်ပြတားအဲ့တော့တားတယ်လို့မတားတယ်လို့ခုပြလို့ခုပြလို့နဲ့ဖမ်းကျင်တဲ့ကောင်ကျတော့ဖမ်းတယ်မဖမ်းကျင်တဲ့ကောင်ကျတော့ဖမ်းဘူးမဖမ်းကျင်တဲ့ဆိုင်ကျတော့ဖမ်းကျင်တဲ့ဆိုင်ကဖမ်းတယ်ဆိုတော့လုံးလို့မရအဲ့ဒါရှင်းရှင်းပြောရမယ်ကျွန်တော်လက်ခံလို့ရကွာကြောင်းလို့ရလို့ပြဥပဒေကိုတရားဥပဒေစိုးမိုးကိုတက်စီရေးဆိုကွာကြောင်းလို့ရလို့ပြအဲ့တော့ကျွန်တော်ကပွင့်လိုက်ပြန်ဒါကိုပွင့်လိုက်ပြန်တော့ခွင့်ပြုခြင်းတရားဝင်ခွင့်ပြုလိုက်ကျင်ညာလိုက်မရဖန်တပတ်ကကျင်ညာလိုက်အဲ့ကျကျွန်တော်ဘာတော့ဖုံးအောင်ပြောတိုက်သလောက်ကဲတောင်းရန်တရားဝင်ခွင့်ပြုရတယ်လို့ဘဲဥရင်မှာကျေဟာမရှိတဲ့အတွက်ဖမ်းမယ်ဆိုရင်ချက်ပါမဟုတ်ရင်ခင်ဗျားတို့လူကြီးသားသမီးတွေပျက်စီးတယ်နော်ခင်ဗျားတို့သားသမီးမိမိတွေကောင်မလေးတွေမိန်းကလေးတွေကြားလေကိုပျက်စီးတယ်နော်မမေ့နဲ့ကိုသားသမီးကိုပြန်ကြည့်ဦးလူကြီးသားသမီးတွေတော့ပျက်စီးနေတယ်ကျန်တဲ့လူတွေဆိုပိုဆိုးသွားပြီပစံနေတယ်တော့တော့လည်းဘယ်ရရမှမသိဘူးခင်ဗျာရှင်းရှင်းလေး Happy Water ဒီလိုခုနှစ်ခွက်စားပေးတယ် Happy Water 4သိန်း5သိန်းအာ EK တော့ထုတ်ခုနှစ်သိန်း6သိန်း10သိန်း15သိန်းဟာဒီလိုညတဝိုင်းထဲမှာလူသိန်းလေး5 60 90သိန်း100အတရင်ကုန်လေဘယ်ကနေဘယ်နဲ့ရလို့တုံးနေမလဲပြောပါနော်ရှုပ်ချက်ကနေသူသိပါလေအဲ့တော့ရှင်းပြရင်တော့ဘာတွေလဲအစီအပြေသွားအောင်ခင်ဗျာတို့ခုပြင်လေခုပြရတော့မပြိုးဆိုရင်လည်းပိတ်လိုက်တော့နှမျိုးပဲရှိဘာတွေလုပ်နေမှမသိဘူးကျွန်တော်နားမလဲဆိုတော့အဲ့တော့အဲ့လိုမျိုးပိုလိုဒီလိုလုပ်နေကြတာကြောင့်နော်မတိလိုက်မတိပါတာမတိတယ်လို့လုံနေရကြတော့တရားဥပဒေစိုးမိုးကြီးပြည့်ရင်းပြီးတော့ခင်ဗျားတို့အရှိကျွန်တော်တို့အရှိဒီတရားဥပဒေစိုးမိုးကြီးကတကားလာခောက်ပြီးတော့ကျွန်တော်တို့ကိုယ်လည်းမလုံးစုံနေနေရအဲ့ဒါအဲ့ကြောင့်ခင်ဗျားတို့စဉ်းစားကြပါကိုယူထားတဲ့တာဝန်နဲ့ကိုယ့်ပေါ်ခုံးပေါ်အပွင့်ကိုယ့်ကိုပြန်မင်းပြီးတော့မင်းထုတ်ပြီးတော့ဖဲ့နော်လုံနေပြီးတော့လုံနေပြီးတော့ချုပ်ရတယ်ကျွန်တော်တို့ကြည့်ရတာမျက်စိစလုံးကြီးစူးစရာဖြစ်နေတယ်မလုံးတင်နိုင်လုံးကြဖို့ပဲကျွန်တော်ပြစ်တာနော်ကဲဒါတော့ကျောင်းမင်းကိုယ်တိုင်ပြောထားတဲ့ဗီဒီယိုပိုင်းဖြစ်ပါတယ်နော်အဲ့တော့အောက်ချီမှာစစ်သားတွေကအသက်တွေပေးပြီးမှနော်ဘဝတွေပြက်ပြီးမှစစ်တိုက်နေရတယ်ပေါ့နော်ဟိုမှာဟိုကိုမကယ်ပြောလို့ဆိုမပြောဘူးစုတ်ပြီးမှလုံးဝပေါ့နော်အပေါက်ကကွယ်နေကြဒါပေမဲ့ဒီနေ့ဗီဒီယိုမှာတော့ဒီလိုဖြစ်နေမှာသူတို့တွေကတော့သူတို့စီမှာတော့အေးအေးငင်းချမ်းပဲပေါ့နော်ဒီဟာအမှန်တရားတွေပဲဖြစ်ပါတယ်နော်အခုဆိုကြည့်သူတို့ဘက်ကလူတွေလည်းသူတို့ဘက်ကလော်ဘီတွေပဲပေါ့နော်ထောက်ပြောတဲ့အဆင့်တိအောင်ပေါ့နော်တော်တော်လေးကိုအခြေအနေဆိုးရတဲ့အခြေအနေမှာတွေ့ရတယ်ပေါ့နော်အဲ့တော့ဟာဒီကျောင်းမင်းပြောတယ်လို့ပဲအဲ့တော့နေပြီးတော့အခြေအနေတော်တော်ဆိုးနေပါပြီပေါ့နော်အဲ့ဒီအကြောင်းတင်ပြရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะကျွန်တော်နောက်ဗီဒီယိုကြောင့်ပြန်တွေ့ကြမှာเนาะ